မတ်ဆာရိုတိုင်းမီပေါ့နော်ဒီလွတ်လပ်ရေးရသွားအောင်ချုပ်ပန်းခဲ့တဲ့မတ်ဆာရိုရဲ့ဖခင်လိုချစ်မြတ်လို့တမိုးထားရတဲ့ဘူချုပ်ရဲ့မွေးနေ့နော်မွေးနေ့ဆိုတော့မတ်ဆာရိုဒီဘူချုပ်ကိုမတ်ဆာရို generation အဆက်ဆက်မှာမမေ့မလျော့တတိယသွားအောင်ဒီသမားကြီးမပြောင်းမပြတ်သွားအောင်မတ်ဆာရိုလည်းမိဘအနေနဲ့ဘလို့တာဝန်တွေပေးရမှာပါလားဘလို့အသည့်တွေပေးရမှာပါလားဆိုတော့အသည့်တစ်ခုဒီနှစ်မှာတိုးတာပေါ့သမီးလေးနှစ်ယောက်ရှိလာပြီဆိုတော့ဘူချုပ်မွေးနေ့ကနမဲတို့အတွက်အရေးကြီးရယ်ပေါ့နော်အရေးကြီးရယ်ဆိုတာသူ့ရဲ့ဂျေစုတွေကကိုရီပေါ်မှာအများကြီးရှိတယ်ဆိုတော့သူ့ရဲ့ဂျေစုကိုအမှတ်ရပြီးတော့သူ့ရဲ့မွေးနေ့ကိုအားလုံးကအမှတ်တရရှိနေတော့အကောင်းဆုံးပဲပြီးတော့ဘူချုပ်မွေးနေ့မှာမဟုတ်ပါဘူးနမဲစဉ်းစားမိတာမြန်မာနိုင်ငံရဲ့နေထူးနေမြတ်တိုင်းဘူချုပ်နဲ့ပတ်သက်တဲ့နေ့တွေတိုင်းကိုအမှတ်တရနဲ့အမြဲတမ်းရှိနေမယ်ဆိုတော့အကောင်းဆုံးလို့မြင်ပါတယ်နောက်ထပ်တစ်ခုကတော့နမဲတို့နိုင်ငံgeneral knowledge ပေါ့နော်ဒီပို့ချုပ်မွေးနေ့မှာမဟုတ်ကိုယ်နိုင်ငံနဲ့ပတ်သက်တဲ့နေ့တွေရက်တွေကိစ္စတွေတိုင်းကိုသိဖို့အတွက်က general knowledge ကအရင်အရေးကြီးရလို့ထင်တယ်အဲ့တော့အဲ့ဒါတွေဒီလူကြီးမိဘတွေဆရာမတွေပံ့ပိုးမှုကဟိုအများကြီးအရေးပါတယ်လို့နည်းမြတ်ကထင်ပါတယ်ရှင်ဟုတ်ညီမလေးပြောဆိုပို့ချုပ်မွေးနေ့ကိုလည်းတော်တော်များများတော့ဟိုတတိယနေကြတာပါပဲအခုကတည်းကနေအဲ့လိုဟိုအရင်တုန်းကသာနည်းနည်းဟိုဖြစ်တာပေါ့နော်ဒါပေမဲ့ခုနောက်ပိုင်းတော့တိလာကြပါပြီလူငယ်လေးတွေလည်းလေဘာပြောကိုယ်နိုင်ငံကိုမြန်မာနိုင်ငံကြီးကိုဒီလိုလွတ်လပ်ရအောင်မြန်မာပြည်ကြီးတဲ့တကယ်ကိုခေါင်းဆောင်ခေါင်းပြည်သားစာနဲ့ဖခင်ခေါင်းတယောက်ပြည်သားစာနဲ့ဦးစီးဆောင်ပြီးခဲ့တဲ့ဗိုလ်ချုပ်မွေးနေ့ကိုတော့တော်တော်များများတတိယနေကြပါပြီဆိုတော့ဗယ်လန်တိုင်းနေ့ကိုလည်းတတိယသလိုဗိုလ်ချုပ်မွေးနေ့တတိယမယ်လို့မဆူကြတော့မျှော်လင့်ပါတယ်တတိယလည်းရတဲ့မှာတယ်အမြဲတမ်းသူ့ကိုအမြဲတမ်းလေးစားဂုဏ်ယူနေရမယ်ဖခင်တယောက်ဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဆိုတော့ခုနပြောသလိုအသိသူများတွေကတော့ဗယ်လန်တိုင်းနေ့ကိုအားထားလို့ထင်တယ်ဒါပေမဲ့လည်းအမတို့အသက်ရွယ်ပိုင်းနေရာတော့ဗယ်လန်တိုင်းနေ့ပါရဲ့လေအသိမဟုတ်တော့ဘူးလေနော်ကိုရီအသက်ရွယ်ဆိုအမလူကြီးပိုင်းနေဟိုဖြစ်တဲ့ရာတော့ဒီဘိုးချုပ်မွေးနေ့တော့ပို့ပြီးအမတရရှိမှာပေါ့ဒါပေမဲ့လူငယ်လေးတော့နေသူတော့ဟိုတတိယနေ့ကြပါလား